မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇွန်လ26ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ 92.2 မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအားလုံးပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်တန်တွဲမြို့ကိုထိုးစစ်ဆင်နေတဲ့အရခတတော်ဟာငပလီကန်းချီမှာရှိတဲ့စစ်ကောင်စီရဲ့ခမရ566နဲ့ခလရ55အနီးရွာတွေမှာပိတ်မိနေတဲ့ဒေသခံတွေကိုဘေးလွတ်ရာမှာခိုးလုံဖို့ထွက်ခွာခွင့်ပေးနေပါတယ်။ဒီကနေ့မနက်7နာရီခွဲလောက်ကကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ကနေ drone နဲ့ပုံကျဲတိုက်ခိုက်ခဲ့ပြီးစစ်တပ်ဘက်ကနေလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့တာကြောင့်ပြည်သူတယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်တရင်လွားတွေတဲမှာတော့တိုက်ပွဲတွေပြင်းထန်နေတဲ့မောင်တော်မြို့ရဲစခန်းအချုပ်ကလူ90လောက်ဘလို့လွမြောက်ခဲ့ပါတလဲရှမ်းမြောက်ဒေသကတိုက်ပွဲအခြေအနေအကြောင်းတရင်ပြပူချက်စစ်ကောင်စီက VPN တွေမဖမ်းဆီးဘူးလို့ကြေညာလိုက်တဲ့အချိန်မှာမွန်ပြည်နယ်ထဲကလက်တွေ့အခြေအနေတွေကဘလို့ရှိနေတယ်လဲဆိုတာနဲ့မွန်နဲ့ကရင်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုအခြေအနေကဘလို့ရှိနေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရခိုင်ပြည်တန်တဲမြို့ကိုထိုးစစ်ဆင်နေတဲ့အရခတတ်တော်ကငပလီကန်းချေရှိစစ်ကောင်စီရဲ့ခမရ566နဲ့ခလရ55အနီးရှိကျေးရွာတွေမှာပိတ်မိနေတဲ့ဒေသခံတွေအနေနဲ့ဘေးလွတ်ရာမှာခိုးလုံဖို့ထွက်ခွာခွင့်ပေးနေတယ်လို့ဒေသခံတွေကနရင်းစရာသတင်းကိုပြောပါတယ်။ခမရ566အနီးရှိမစင်ကွက်တစ်စီးပြူကုန်းကျေးရွာတို့ကဒေသခံတွေနဲ့ခလရ55အနီးရှိငပလီနတ်ရေကန်ရက်ကွက်တို့ကဒေသခံတရားကျော်ကိုတန်တွဲမြို့ဘက်နဲ့လင်းသာကျေးရွာတွေဘက်ကိုအရခတတ်တော်ကနေထွက်ခွာခွင့်ပေးနေတယ်လို့လည်းဒေသခံတွေကပြောပါတယ်။ငပလီကန်းချေရှိခမရ566နဲ့ခလရ55တို့အနီးတစ်ဝိုက်မှာအရခတတ်စစ်ကောင်စီတပ်တို့အကြတိုက်ပွဲပြင်းထန်ဖြစ်နေတာ၃ရက်ခန့်ရှိနေပြီဖြစ်ပြီးစစ်ကောင်စီကရေရင်တွေလက်နက်ကြီးတွေနဲ့ဘုံကျဲတိုက်ခိုက်ပြီးစစ်ကူပေးနေတယ်လို့ဆိုပါတယ်ကချင်ပြည်ဖကန်မြို့စိတ်မှုကြီးရွာအုပ်စုဆိုင်းတောင်ကရဲစခန်းကုန်းကိုဒီကနေ့မနက်၈နာရီခွဲလောက်ကကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေကနေ drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ရာစစ်တပ်ဘက်ကလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့တာကြောင့်ပြည်သူတယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်ရဲစခန်းကုန်းမှာစစ်ကောင်စီတပ်သားတွေအစည်းအဝေးထိုင်နေတဲ့အချိန် KIA ပူးပေါင်းတပ်က drone နဲ့ဘုံကျဲတိုက်ခိုက်ခဲ့ပါတယ်အရင်နောက်ဖကန်တပ်မကုန်းကနေလက်နက်ကြီးနဲ့ပြန်လည်ပစ်ခတ်ခဲ့တာဖြစ်တယ်လို့ KIA နဲ့နှိဆက်တဲ့အမျိုးသားတယောက်ကမြစ်ကျင်းသားသတင်းချန်နယ်ကိုပြောပါတယ်ချင်းညင်အောင်တပ်ဖွဲ့ဝင်တွေစစ်စင်ရေးမြော်မှန်းချက်အတိုင်းမတူပြမြို့သိမ်းတိုက်ပွဲကိုဆက်လက်ဆင်နွှဲလက်ရှိပြီးမတူပြမြို့ပေါ်ကစစ်ကောင်စီရဲ့ကာကင်းတချို့ကိုသိမ်းပိုက်ထားနိုင်ပြီလို့ချင်းညင်အောင်ဖွဲ့ကသတင်းထုတ်ပြန်ပါတယ်မတူပြမြို့သိမ်းတိုက်ပွဲကိုချင်းညင်အောင်စစ်စင်ရေးအဖြစ်ဖော်ဆောင်နေစဉ်ချင်းညင်အောင်ပူးပေါင်းတပ်ဖွဲ့တွေနဲ့ချင်းလန်းကောင်စီလျှောက်ခံတပ်တွေအကြားထိတွေ့တိုက်ပွဲတစ်ပတ်ကြာပြင်းထန်ဖြစ်ပွားတဲ့အတွက်စစ်စင်ရေးနောက်နှေးမှုတွေနဲ့ကြုံတွေ့နေရတယ်လို့လည်းပြောပါတယ်ချင်းမြို့သားအကြားပဲလို့ဖြစ်နေပေမဲ့စစ်ရေးမြော်မှန်းချက်အတိုင်းစစ်ကောင်စီအမြင့်ပြုတ်ဖဲထုတ်နိုင်ရတဲ့အတွက်မြို့သိမ်းတိုက်ပွဲစစ်စင်ရေးဆက်လက်ဆင်နွှဲနေပြီးခလရ143ညတက်ရင်းနဲ့မတူပြပြဟာကုန်းရှိကကင်းတချို့ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်ပြည်လိုက်ကော်မြို့ပေါ်မှာအုတ်ထုတ်ရေးရန်ညားတွေပြန်ပြီးတော့လဲပတ်နိုင်ဖို့ဌာနဆိုင်ရာအလိုက်လက်အောက်ခံဝန်ထမ်းတွေကိုလာမယ့်ဩဂတ်လအတွင်းအလုံးပြန်လာကြဖို့စစ်ကောင်စီကညွှန်ကြားထားတယ်လို့နန်းစီဒီယန်ဝန်ထမ်းတွေကပြောကြပါတယ်မပြန်ချင်တဲ့ဝန်ထမ်းအများစုရှိနေတာကြောင့်လိုက်ကော်မြို့ကိုပြန်ဝင်ဖို့ဝန်ထမ်းတွေဟာမဲနိုင်နေကြပြီးမဲပေါက်တဲ့သူကဥဆုံးပြန်ပြီးတော့ဝင်ကြရမှာဖြစ်တယ်လို့နန်းစီဒီယန်ဝန်ထမ်းတွေကပြောကြပါတယ်လက်ရှိမှာတော့လက်စစ်ဝန်ထမ်းအထွေထွေအုပ်ချုပ်ရေးဦးစီးဌာနမိသက်ဌာနကျန်းမာရေးဌာနကသူနာပြုတ်နဲ့ဆရာဝန်တွေကိုဦးစားပေးပြီးတော့ခေါ်နေတာလို့ဆိုပါတယ်ဂျွန်လ5ရက်နေ့မှာတော့ဌာနဆိုင်ရာညွှန်မှုအစဉ်ရှိဝန်ထမ်း2ယောက်ဟာနန်းပေါ်ဈေးထဲမှာတနက်နဲ့အပြစ်ခံရပြီးတေဆုံးသွားတဲ့တဲ့ရင်တွေကြောင့်ဝန်ထမ်းတွေအားလုံးကလုံခြုံရေးအတွက်စိုးရိမ်လို့နေရက်ကိုမပြန်လှူကြဘူးလို့ဆိုကြပါရီလက်တလုံးမှာတော့လိုက်ကော်မျိုးအတွင်းမှာလည်းစစ်တပ်နဲ့ဂရင်းနီတော်လိုင်းပူပေါင်းတပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲတွေနေတိုင်းလှူလို့ဖြစ်ပွားနေတယ်လို့ဒေသခံတွေကကနရဝတီ Time ကိုပြောကြပါရီအခု
နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မောင်တော်မြို့မှာရှိတဲ့မြို့မရဲစခန်းမှာလက်နက်ကြီးကြီးကြပရနောက်အချုပ်သား48ယောက်ကိုအပိတက်လွတ်ပေးလိုက်တယ်လို့လွမြောက်လာတဲ့သူတွေကပြောကြပါရယ်။နရင်ဂျရာအေးမြက်ခိုင်ကသတင်းပေးပို့ထားပါရယ်။လွမြောက်လာတဲ့လူတွေအထဲမှာမွတ်စလင်အမျိုးသမီး၄ဦး၊ရခိုင်အမျိုးသမီး၄ဦး၊ဟိန်းနူအမျိုးသား၁ဦး၊ရခိုင်အမျိုးသား၁၀ဦးနဲ့မွတ်စလင်အမျိုးသား29ဦးတို့ပါဝင်ပါရယ်။မောင်နှံအချင်းထောင်တဲ့ကိုလက်နက်ကြီးကြီးတွေကြားရောက်ပောက်ကွဲမှုတွေကြောင့်အရာရှိတချို့ထိခိုက်သေးဆုံးမှုတွေရှိခဲ့ပြီးတဲ့နောက်ထောင်အာဏာပိုင်တချို့ကအချင်းသားတွေကိုအခုလိုလွှတ်ပေးလိုက်တာဖြစ်တယ်လို့လွတ်မြောက်လာတဲ့အမျိုးသမီးတဦးကနရီစီယာသတင်းဌာနကိုပြောပါရယ်အရှုပ်ထင်းမှာကျွန်တော်ထမော်လီမဆာရာစီလီမကူရာဘင်းနဲ့ဗနီလာတွေရေလေသောလက်နက်ကြီးကြီးတွေကြားပနာအခုပိုင်လွှဲပေးလိုက်တယ်ဆိုလေကျေးဇူးတော်အဖေမလားရေတိုက်ပွဲကကမတိလို့လွှဲလာစပါဒီကျွန်တော်မောင်နှံမျိုးမရေစခန်းမှာရှုပ်ခံထားရသူတွေဟာ9လကျော်အထိအမှုစစ်ဆေးခြင်းမပြုလုပ်ပဲအရှုပ်ခံထားရတာဖြစ်ပြီးစာဝတ်နေရေးနဲ့ကျန်းမာရေးအတွက်အခက်အခဲများစွာနဲ့နေထိုင်ခဲ့ကြရသူတွေဖြစ်တယ်လို့ရက်ကွက်တာဝန်ရှိသူတယောက်ကပြောပါရယ်ပြီးခဲ့တဲ့ဇွန်လ23ရက်နေ့ည8နာရီလောက်မှာမောင်နှံမျိုးမရေစခန်းမှာစစ်ကောင်စီနေပြည်တော်ပြစ်ခတ်လိုက်တဲ့အမြောက်ကြီးကျယ်ကြားရောက်ပောက်ကွဲခဲ့တာကြောင့်တက်ချက်ကြီးတူဦးသေးဆုံးခဲ့ရပြီးရဲအုပ်တူဦးနဲ့ဒုတက်ချက်တူဦးတို့ထိခိုက်ဒဏ်ရာရရှိသွားခဲ့ရပါတယ်။အဲဒီလိုထိခိုက်သေးဆုံးမှုတွေရှိခဲ့ပြီးတဲ့နောက်ဇွန်လ24ရက်နေ့ညနေပိုင်းမှာအရှုပ်သားတွေအားလုံးကိုရဲတာဝန်ရှိသူတွေကအခုလိုလှုပ်ပေးလိုက်တာဖြစ်ပါတယ်။မောင်တော်မြို့သိမ်တိုက်ပွဲကိုအာရခတက်တော်ကအပြင်းထန်ထိုးစစ်ဆင်တိုက်ခိုက်နေလျက်ရှိရမှာမောင်တော်ရဲစခန်းကအရှုပ်သားတွေဟာလည်းလက်နက်ကြီးကြီးကြားရောက်ပြီးအစုလိုက်ပြုံးလိုက်သေဆုံးသွားနိုင်တာကြောင့်အခုလိုအရှုပ်သားတွေအားလုံးကိုလှုပ်ပေးလိုက်တာဟာကောင်းမွန်တဲ့လုပ်ရဖြစ်တယ်လို့ဒေသခံတွေကသုံးသပ်ကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲမြို့နယ်ထဲမှာဒီကနေ့မနက်ပိုင်း6နာရီဝန်းကျင်လောက်ကစပြီးတိုက်ပွဲတွေပြင်းထန်နေတယ်လို့တအန်းတက်မရော TNL ရဲ့သတင်းနဲ့ပြန်ကြားရေးဌာနကသတင်းထုတ်ပြန်ပါတယ်။ကချင်သတင်းဌာနကအခုမတွဲကတင်ဆက်ထားပါတယ်။တိုက်ပွဲကကြောက်မဲမြို့စစ်ကောင်စီရဲ့အမြောက်တပ်အမတ်350နည်းနဲ့စကန်တာကုန်းတို့မှပြင်းထန်နေတာလို့တအန်းတက်မတော် TNL ဘက်ကပြောပါတယ်။စစ်ကောင်စီတပ်နဲ့တအားတမတော်ချင်းနေလို့အကြပြီးခဲ့တဲ့ဂျွန်25ရက်နေ့ကနေစတင်ပြီးတိုက်ပွဲပြင်းထန်နေတာဖြစ်ပြီးလက်နက်ကြီးထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်လို့ဒေသခံမျိုးတမီတယောက်ကပြောပါတယ်။ဖြစ်နေတယ်ချင်းအခုဘုံတန်ကြီးရောပြစ်နေတယ်။ပြီးတော့ဟိုဟာအဲ့ဒီပန်ပေါင်းစီဆိုင်နာအမြတိန်တန်ဆိုလို့ရှိရင်လည်းအမလူလေးယောက်ထိရဲ့လက်နက်ကြီးကြားလို့ဒီမနက်မှာပဲဖြစ်သွား။မနက်ရောက်ကြတော့သူတို့နည်းနည်းငြိမ်သွားနေနေညင်သွားပြီးတော့ဟိုစီးတွေပါညာတွေဝေထွက်ရအောင်လို့သူတို့ကခဏနာပြီးစင်နိုင်ကြိုင်တိုက်ပွဲပြင်ဆင်မယ်လို့ပြောပြီးမဲ့လေ9နိုင်ခွဲကြေရာပြင်တိုက်ပွဲဖြစ်ပွားနေတဲ့ပတ်ဝန်းကျင်မှာနေထိုင်တဲ့ဒေသခံတွေကတော့ဘေးလွတ်ရာကြေးရွာတွေနဲ့နီးစပ်ရာဆွေမျိုးတွေအိမ်မှာထပ်ပြေးသင်းရှောင်နေကြတယ်လို့သိရပြီးတချို့ဒေသခံတွေကတော့မြို့တွင်းနေအိမ်တွေမှာပဲနေထိုင်ကြရတယ်လို့လုံခြုံမှုတော့မရှိဘူးလို့ဒေသခံတွေကပြောပါတယ်ဘယ်သူမှလည်းပြေလို့မရ24ရက်နေ့ကလေးကုတ်တွင်းကသူကပိတ်လိုက်လေအစောကကိုအိမ်မဲကိုမိကြတယ်တချို့ကလည်းနောင်ပိန်လို့ပါလို့တွားရရွှေ့ကြတယ်အဲတိုက်ပွဲနဲ့မိတဲ့နေနာရောအကုန်လုံးရွှေ့ရောမိဆက်ရာအိမ်ကြီးဆွေမျိုးကြီးကအဲ့လိုမျိုးပြောင်းရွှေ့နေထိုင်ကြတာပေါ့နော်တိုက်ပွဲဆက်ဖြစ်တဲ့မနေ့ကတော့ရက်ကွက်ရှိသုံးဖို့အခွန်လွတ်စည်းအနီမှာလက်နက်ကြီးကြားရောက်ပောက်ကွဲခဲ့လို့အမျိုးသားတယောက်တည်ဆုံးခဲ့တယ်လို့ရက်ကွက်ကိုတိလင်ရက်ကွက်မှာလည်းအမျိုးသမီးတယောက်တည်ဆုံးခဲ့ရတယ်လို့ဆိုပါတယ်ခင်ကြီးကလက်လမ်းမီတလို့ပြုစုထားတဲ့စီရင်အရာတိုက်ပွဲဆက်ဖြစ်တဲ့ဂျွန်လ26ရက်နေ့ကနေဒီနေ့အထိကြောက်မဲမှာလက်နက်ကြီးနဲ့လေကြောင်းတက်ခဲမှုကြောင့်တည်ဆုံရတဲ့အရသား3ယောက်ထိခိုက်ဒဏ်ရာရရှိသူ16ယောက်ထပ်မင်းရှိနေပြီပဲဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်နဲ့မြောက်ပိုင်းရင်းနှီးတုံးဖွဲ့အကြမ်းတရုတ်ကြောင်းဝင်ဆစ်ဆဲမှုနဲ့ပစ်ခတ်ရဆဲခဲ့တာ9လကြာလာပြီဖြစ်ပြီးစစ်ကောင်စီတပ်ကအဲ့လိုပစ်ခတ်ရဆဲထားပြီးမဲ့မုတ်ကုတ်နောင်ချုံမမိတ်ဒေသတွေကိုလက်နက်ကြီးနဲ့လေကြောင်းတက်ခဲမှုတွေပြုလုပ်ခဲ့တာပဲဖြစ်ပါတယ်။ပြည်ကရဂျွန်ဒန်24ရက်နေ့ကလည်းတန်တမတော်ချီရနေတဲ့အထွေထွေအတွင်းရင်းမှုဘိုချုပ်တာဘုံကျော်ကစကောင်စီရဲ့အခုလိုလိုရက်တွေကြောင့်စီရအရာဆိုးရင်ရတဲ့အခြေအနေဖြစ်တယ်လို့ဟိုင်ဂင်တဘိုးတူကြီးချက်ကိုစကောင်စီတကလိုင်းနာနိုင်ဖို့တန်တရားရှိတယ်လို့ဆိုခဲ့ပါတယ်။လက်ကင်ဖုန်းထဲမှာ VPN software အသုံးပြုသူတွေဖမ်းဆီးခံရတယ်ဆိုရင်တိုင်ကြားနိုင်တယ်လို့ဘိုချုပ်ဇော်မင်ထွန်းကပြောဆိုထားပါတယ်။အဲ့ဒီနောက်ပိုင်းမြေပြင်မှာဖမ်းဆီးတာတွေရှိနေသေးသလားဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနဒီယတင်ဆက်ပေးထားပါတယ်။
လက်ကင်ဖုန်းထဲမှာ VPN ဆော့ဝဲအသုံးပြုမှုအတွက်ဖမ်းဆီးခံရသူတွေတိုင်ကြားနိုင်တယ်လို့စစ်ကောင်စီပြောခွင့်ရပုဂ္ဂိုလ်ဗိုလ်ချုပ်စော်မင်းထွန်းကပြောဆိုလာပေမဲ့အောက်ခြေအစီမှာဖမ်းဆီးငွေညှစ်နေဆဲဖြစ်တယ်လို့ဒေတာခန့်တွေကဆိုပါတယ်။အွန်လိုင်းပေါ်မှာဆက်သွယ်ပြောဆိုဖို့နဲ့ဆိုရှယ်မီဒီယာအသုံးပြုဖို့အတွက်VPN နဲ့ဆက်သွယ်အသုံးပြုနေသူတွေအခုရပိုင်းအတွင်းမှာစစ်ကောင်စီအဖွဲ့ကနေငွေကျပ်3သိန်းအထိကောက်ခံနေတယ်လို့တန်ငွေဆောင်ထားရတဲ့ဒေတာခန့်သူကပြောထားပါဗျ။စစ်တပ်ကလမ်းမလိုက်ဆက်နေလေ။ဖုန်းပြင်ပတ်မှမတွေ့ရင်အဲဒီဆက်တင်တဲ့အထိကိုသွားဆက်တာ။သူတို့ရှာတွေ့ရင်တန်ငွေ3သိန်း2သိန်းနဲ့3သိန်းအထိကိုတောင်းလာ။အဲကြောင်သွားလာရန်တရီထားနေရတယ်။လူမှုကွန်ရက်အသုံးပြုရမှာ VPN နဲ့ချိတ်ဆက်အသုံးပြုနေတဲ့ကိစ္စတွေကိုစစ်ကောင်စီဘက်ကနေဥပဒေနဲ့တကွာအတင်းကျပ်ပိတ်ပင်သွားမယ်လို့လည်းပြည်သူတွေကမှတတင်းထပ်ပေါ်နေပါတယ်။ဒါ့ပေမဲ့လည်းဥပဒေနဲ့တကွာတရားဝင်သားစီပိတ်ပင်မှုတွေမထွက်ခင်ချိန်ကတည်းကစစ်ကောင်စီရဲ့အောက်ခြေစစ်တပ်သားဖွဲ့နဲ့ရဲတပ်ဖွဲ့တွေကပြည်သူလူထုအပေါ်မှာငွေညှင်းတောင်းခံနေပြီလို့တံပြူစရက်ဒေတာခန့်သူကပြောထားပါတယ်။အခုက VPN နဲ့ပတ်သက်ပြီးတော့စစ်ဆေးတွေတော်တော်များနဲ့အဲစစ်တပ်ကတိတ်တိတ်လေးစိတ်နေကြတာမျိုးတိုင်းလိုလိုပဲရေးမာရောတံဆက်မာရောမော်မြိုင်မာရောပဲဒါမဲ့ထူးခြားတာလမ်းမတန်းလေးလိုပေါ်တင်တဲ့နေရာမှာစစ်တာမဟုတ်ဘူးလမ်းလွဲလို့နေရာမျိုးတွေမှာစစ်တာအတော်လားများတဲ့နေရာတွေမှာစစ်ပြီးတော့အဲပြစ်တန့်တွေကိုဆွတ်ဆွဲတာလည်းမဟုတ်ဘူးသူတို့ကလူချင်းတွေကြည့်ပြီးတောင်းလာဆိုတော့ပေးရတာပေါ့ဒီကနေ့နိုင်ငံရေးကိစ္စတွေကြောင့်ဖြစ်ပေါ်လာတဲ့တိုက်ပွဲအခြေအနေတွေမှာစစ်ကောင်စီအဖွဲ့နဲ့စစ်မျက်နှာဖြစ်နေတဲ့ရွာသွင်းမှာဒေတာခန့်တွေရဲ့ပိုင်းဆိုင်မှုအဥ္စာပစ္စည်းတွေကိုစိုက်ကြိုက်ခိုးယူနေတဲ့အပြင်လက်တလုံးလုံးချုံရေးအခြေအနေတွေကိုအကြောင်းပြုပြီးတော့ပြည်သူလူထုတွေကိုတရားဝင်တတိပေးပြောဆိုတာမရှိဘဲနဲ့စစ်ကောင်စီရဲ့အောက်ခြေအဖွဲ့တွေက VPN အသုံးပြုသူတွေကိုဖမ်းဆီးပြီးတော့ငွေကြေးတောင်းခံမှုတွေနေ့စဉ်လှုပ်ဆောင်နေပါတယ်ရှင်မွန်ပြည်နယ်နဲ့ကရင်ပြည်နယ်ထဲမှာတော့စစ်ကောင်စီလက်ထက်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာမှုကမရှိသလောက်နှဲပါနေတယ်လို့စစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကတရုတ်တန်အမတ်ချန်းဟိုင်နဲ့တွေ့ဆုံတဲ့အချိန်ဝန်ခံပြောဆိုခဲ့ပါတယ်။တန်လွင် time ကအေမီဆန်ကသတင်းပေးပို့ထားပါတယ်ရှင်။စစ်ကောင်စီခန့်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းဟာမြန်မာနိုင်ငံဆိုင်ရာတရုတ်သံမတ်ချန်းဟိုင်ကိုမော်လမြိုင်မြို့ရှိပြည်နယ်အစိုးရအဖွဲ့ရုံးမှပြီးခဲ့တဲ့ဇွန်24ရက်နေ့ကဇက်ခံတွေ့ဆုံခဲ့တာပါ။အဲ့ဒီတွေ့ဆုံမှုမှာဦးအောင်ကြည်သိန်းကမွန်ပြည်နယ်နဲ့ကရင်ပြည်နယ်မှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေနှဲပါတဲ့အတွက်ဒေသတွင်းကပြည်သူတွေဟာတခြားနိုင်ငံတွေကိုသွားရောက်အလုပ်လုပ်ကင်နေကြရတယ်လို့ဆိုပါတယ်။ဒေသတွင်းကပြည်သူတွေခြားနိုင်ငံကိုသွားရောက်လုံလောက်ကင်နေကြရတာကြောင့်လူသားအရင်းမြစ်တွေဆုံးရှုံးနေရတဲ့အတွက်တရုတ်နိုင်ငံအနေနဲ့ဒေသတွင်းမှာရင်းနှီးမြှုပ်နှံမှုတွေပုံမှုဆောင်ရွက်ပေးစီလိုတယ်လို့တောင်းဆိုခဲ့ပါတယ်။ဒေသတွင်းစီးပွားရေးလုပ်ငန်းရှင်တို့ကတော့နိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေမဝင်တာဟာလျက်စင်ပြီးလိုအပ်ချက်ကြောင့်ဖြစ်တယ်လို့မြေယာအသုံးချမှုအပါအဝင်အကျိုးအမြတ်ပြန်လည်ထုတ်ယူဖို့အခက်အခဲတွေကြောင့်ဖြစ်တယ်လို့တံလွင်တိုင်းကပြောပါတယ်။ကျွန်တော် electric power ပေါ့သူတို့ရဲ့စရုပ်လုပ်ငန်းလေးလုပ်ငန်းပိုင်းကလည်း electric power လောကမပြည့်စုံဘူးညရာပေါ့ညရာအုံချမှုတွေပေါ့အထုအုံချမှုတွေရဲ့ဥပဒေရဲ့အခက်အခဲလေးတွေရှိနေကြတယ်အဲအဲ့ဒါတွေကလည်းသူတို့ဟိုသူတို့က investment လုပ်တာပြီးသူရှိနေတယ်သူတို့ကလက်ရှိဟိုကြားရှိတဲ့ info အကျိုးမြတ်တွေကိုလည်းဒါကိုပြန်ပြီးတော့ထုတ်ပို့နေတာလည်းခက်ခဲတယ်လीနိုင်ငံရင်းနှီးမြှုပ်နှံမှုတွေနှဲပါတဲ့အတွက်ပြည်သူတွေခြားနိုင်ငံကိုသွားရောက်လုလုကင်နေကြရတယ်လို့စစ်ကောင်စီကပြောဆိုပေမဲ့ဒေသတွင်းလုခလာစာနှဲပါပြီးကုန်စင်းလုံးမြင့်တက်နေတာကြောင့်စာဝတ်နေရေးစင်မပြေတဲ့အတွက်ပြည်ပထွက်ခွာလုလုကင်ကြတာလို့အလူသမားရေးကူညီဆောင်ရွက်သူတို့ကပြောပါတယ်။အဲအစိုးရကနေသတ်မှတ်ထားတဲ့အနည်းဆုံးလုကဟိုတည့်ရက်လုက4,800ပေါ့နော်။အဲ4,800ဆိုတာအဲ့ဒီတော့ဝီလင်းလုံးနဲ့တွက်ကြည့်မယ်ဆိုရင်အမေရိကန်ဒေါ်လာ3,500ဒေါ်လာနဲ့ညီတာတဲ့လုခဖြစ်တယ်။ဘူရဒီအနေနဲ့လုခဆိုတာကပြောမှဆိုရင်ဟို3.5ဒေါ်လာနဲ့ညီကြတဲ့2018ကလုခဘူက3.5ဒေါ်လာအောက်ကိုရောက်သွားတယ်နော်တစ်ခါကတော့ဒါကိုပုံစင်းလုံးနဲ့ပြင်တက်တာတယ်ဟဲ့ဟိုကျုပ်ဘယ်လုံးတော့900ကျော်ဖြစ်နေလဲဒါအပြင်ရှိပြီးသားနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေထွက်ခွာသွားကြတဲ့အတွက်အလုတ်ကန်ရှာပါပြီးပြည်ပထွက်ခွာတာရှိသလိုစစ်ကောင်စီကပြန်လည်အသက်သွင်းလိုက်တဲ့ပြည်သူစစ်မှုထမ်းဥပဒေကြောင့်လည်းပြည်ပထွက်ခွာမှုနှုန်းတိတိတသာမြင့်တက်လာတာဖြစ်တယ်လို့သူကဆက်ပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။